ามีงานอุตยาละมันนี่ลงอ่ะก็รู้เออบลัสเองนี่ผิวเลนเนี่ยแต่มันโอ้อันนี้วัสดุเองนี่ยินเนี่ยเบาเนาะไอ้ที่ตามีอุตยาเลยแต่พี่แม่อเมริกันน่ะก็จีจีเลนเลนเนี่ยยินโอ้ยินลูกปงซันตัดตัดเล็บปอบปอบปาลีบาเบจำมาบีจำมาเนี่ยบาเลยลูกเชียงบาเลยอเมริกันอุตยาละทีนี้ทีนี้ก็จะรอเลยย่อนับยาวยาวย่อนับยาวยาววันเสาร์เนี่ยโอ้ซาบอเนาะที่มาสการ์ตัดท่าเลยแต่ไม่ไม่เนี่ยน่าอ่ะยังได้ไม่จีจีเลเลมาเว้ยมันเนี่ยตัวยาเลยได้งอทีเนี่ยทับีคอนเฟอเรนซ์ทับตัวยาเราอ่ะเซนจีบาร์เลยไม่จำมาหนีบาร์เลยต้องอุ้งลงจำมาบาร์เลยดาวดาวมีอ่างกันเลยจำมาหนีอะไรนี่ท่านยาจำมาตัวลูอุ้งเวมีงาเลยจำมาบาร์เลยแต่งาเลยที่จีจีเลเลมาเว้ยโอ้คอนเฟอเรนซ์เนี่ยตัวยาเลยนี่ท่ามาต้องอุ้งลงจำมาบาร์เลยเช่นအမေကအဲ့လိုမျိုးမှတ်ချက်ပေးခဲ့တာတော့မရှိဘူးဒါပေမဲ့အားလုံးကိုပြည်သူတွေအားလုံးကိုအမေကကျန်းမာပါစေလို့ဆုတောင်းပါတယ်ကျန်းမာအောင်လည်းနေကြပါလို့တော့ပြောပါတယ်ရှင်လောလောဆယ်ဆယ်ကဒီကျမတို့သပူတိမျိုးနဲ့တရားရုံးမှာပေါ့ပြောတာနော်အခုလက်ရှိသပူတိမျိုးနဲ့တရားရုံးမှာအမှုထပ်တော့တာမရှိပါဘူးရှင်ဒီအမေကိုကလေးမှုနဲ့ဥစားသမရကြီးဦးဝင်းမြင့်ကနှစ်မိုးဒေါက်တာမျိုးကတမှုအပြင်ကိုအမေကိုရန်ကုန်ရှစ်ပိုင်းခင်ကျဲဦးမှာဆွဲထားရဆိုတာကတော့သိပါတယ်ဒါပေမဲ့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့မှဒီနေ့ကျမထပ်ပြီးတော့တောင်းဆိုအပါဝါရဖို့တောင်းဆိုလို့မရသေးပါဘူးရှင်ရန်ကုန်ရှစ်ပိုင်းခင်ကျဲဦးမှာဆွဲထားတဲ့ပုံမောက်ကြတော့ဒီအမှုနဲ့ပတ်သက်ပြီးတော့ဒီရန်ကုန်ကရှင်းနေဒေါ်ဆမလာညူတို့တင်ထားတာရှိပါတယ်ပါဝါကိုစလဲစာရယူဖို့ဆိုပြီးတော့မှတင်ထားတာရှိပါတယ်ဒါပေမဲ့အဲ့ဒါပြတ်မကြသေးဘူးရှင်သူတို့ယုံချင်းကတော့လွန်ခဲ့တဲ့ယုံလွန်ခဲ့တဲ့ဟိုဟာ25ရက်နေ့ရလားမသိဘူးယုံချင်းကတော့ပထမတစ်ချိန်ဖြစ်သွားပြီရှင်အဲ့တော့ဒီကျမတို့အခုတောင်းဆိုထားတာကခုနပြောသလိုဟိုရှင်းနေတွေပါပေါ့နော်ထပ်မှန်ပြီးတော့ပါဝင်တဲ့ရှင်းနေတွေကိုပါဝါရဖို့အတွက်လည်းကျမတို့ကတောင်းဆိုထားသလိုဟိုဆက်ဆော့ခံရသူနဲ့တည်တဲ့တွေ့ဆုံပြီးတော့မှ instruction ရယူဖို့ဆိုတဲ့အချက်လက်တွေအကုန်လုံးကသူတို့ထိမ့်ခံထားရတဲ့လူတွေပေါ်မှာထိမ့်ထားတဲ့ဆက်ဆော့ခံရတဲ့လူကိုထိမ့်ထားတဲ့ဟိုအဖွဲ့အစည်းနဲ့ကျမတို့နဲ့ဂျာထဲမှာဆောင်ရွက်ရမယ့်ကိစ္စလိုပုံစံမျိုးဖြစ်နေပါတယ်ရှင်ခက်ခဲရတော့ကျမတို့အနေနဲ့ဘာပြောရမလဲဆိုလို့ရှိရင်ဒီအမေတို့နဲ့တွေးဆောင်ဖို့တောင်းတယ်ဆိုတဲ့အနေထားပေါ်မှာတော့ဒီ instruction ရယူဖို့တို့အမေတို့နဲ့တွေးဖို့ဆိုအခုချိန်ထိကမတွေ့သေးဘူးလေစပြီးရောဆွဲလာကြတဲ့အချိန်ကလေးနဲ့ကျမတို့တွေးခွင့်ရဖို့တို့ဒီ instruction ရယူဖို့ဆိုအမကျမတို့ဘက်ကနေဥပဒေအတွင်းကနေတောင်းဆိုနေတာပေါ့နော်ဒါပေမဲ့တွေးခွင့်ရဖို့ကလောလောဆယ်ဆယ်လွယ်လွယ်နဲ့မတွေ့ရသေးဘူးဆိုတဲ့ခက်ခဲရတာရှိပါလေရှင်